PTF ဆိုတာတလူလူလွင့်လို့ရှစ်လေးလုံးအရေးတော်ပုံကြီးကရောင်နာနာဖြစ်နေတဲ့ကျွန်တော်တို့လူငယ်ဘဝကိုအချိုးကြီးကြီးနဲ့ကားငယ်ကွေကွေပစ်လိုက်တယ်။ဆင်အနာရှင်ကိုဆန့်ကျင်ရမယ်ဆိုတဲ့လူငယ်ဘဝအသက်16နှစ်ပြည့်တဲ့ဆိုရုံနဲ့နိုင်ငံရေးအကျဉ်းသားဘဝပြည်သူကိုတည်ရဲတဲ့စစ်သားတွေကိုတူတူခါခါမိုက်ကြည့်ကြည့်ခဲ့တဲ့ဘဝဒါပေမဲ့1995ခုနှစ်ဝန်းကျင်ကာလမှာအပွင့်ကိုစီတက်ထားတဲ့အလေတန်းအဆင့်ကျောင်းနေပဲ၃ရောက်ရန်ကုန်မှာဆုံခိုက်နိုင်ငံရေးအကျဉ်းသားဟောင်းကျွန်တော်စီအလေလာလို့ပထမဆုံးနဲ့နောက်ဆုံးချင်းစစ်ဘို၃ရောက်နဲ့လက်ဖေးဆိုင်ထိုင်ဝိုင်းခဲ့ဘူးတယ်သူတို့၃ဦးစလုံးကစစ်တပ်လေးလဲ၄-၅နှစ်ကြာပြီမို့တိုင်းပြည်ကိုအသက်ပေးကာကွယ်နေသူတွေအဖြစ်မာမာနထောင်ထောင်လောလောနဲ့ပြီးတော့စစ်တပ်တွင်ဖားရကက်ခွာဘဝနဲ့တွင်ကောင်းကောင်းနေရာရှာဖွေနေရတယ်လို့ပြောကြဆိုကြပြန်တော့မင်းတို့ရဲ့တိုင်းပြည်ချစ်စိတ်ကြီးကလည်းကြောင်မက်ဖွဲကောင်းပါပြီလို့ကျွန်တော်ရည်သွမ်းသွေးမိတယ်ကျွန်တော်ကဘေးကထိုင်နားထောင်ပြီးမနေနိုင်တော့မှအဲ့လိုအငေါက်တူမိတာပါမဆုံကြတာလဲကြာပြီဖြစ်တဲ့သွေးတူသားတို့သူတို့သုံးဦးကတော့ကိုစီအတွေ့အကြုံတွေကိုရေပက်မဝင်အောင်ပြောလို့နည်းနည်းကြာလာတော့သူတို့အဘတွေဘလို့ပြက်သားတယ်ဆိုတဲ့အကြောင်းရောက်လာတယ်တနက်ထုတ်နေတဲ့တငယ်ချင်းစစ်ဖို့ကငါတို့အဘကြီးပြက်ချက်ကသူ့ရုံးကိုနမူနာထုတ်ထားတဲ့တနက်လာပြတာတနက်ကိုမကြိုက်လို့ဆိုပြီးကားပေါ်ကဆင်းဆင်းချင်းပဲရုံးရှိမှာဘောင်းမီစစ်ဆွဲချပြီးအဲ့ဒီတနက်ကိုသေးနဲ့ကော့ပန်းပြစ်လိုက်တာတဲ့ကျန်စစ်ဖို့နှစ်ယောက်ကအဘကြီးပြက်ချက်ကမိုက်တယ်ဆိုပြီးပါဇက်ဟောင်းတာဌာနအကြီးကဲစစ်ဖို့ချုပ်တယောက်ရဲ့အစဉ်စင်မဲ့အောက်တန်းချမှုအပေါ်ကျွန်တော်လည်းပါဇက်ဟောင်းတာဖြစ်ရာစာတူတင်ခဲ့ရာချင်းအတူဆယ်ရန်းအောင်ပြီးအစင်မြင့်ပညာကိုတင်ခဲ့ရာချင်းအတူတူကိုစစ်ဖို့၃ယောက်ရဲ့တွေးခေါ်နိုင်စွမ်းကအဲ့ဒီလိုချက်ချုံကြလို့မနေနိုင်တော့လို့ပြက်သားတာနဲ့အောက်တန်းချမရိုင်ပြီးလူတစ်ဖက်သားအပေါ်စော်ကားတာဘလို့ကွဲပြားခြားနာကြောင်းကျွန်တော်ရှင်းပြမိတော့ကျွန်တော်စကားကိုသူတို့လက်ခံမိမဲ့နားဝင်မုံမပေါ်ငါတို့စစ်တဲ့အကြောင်းမင်းမသိပါဘူးလို့သူတို့ပြောကြတယ်ပြည်သူကိုတက်နေတဲ့အာဏာရှင်တက်မှာဒေါင်ဒေါင်မြေစစ်သားတယောက်ဖြစ်ဖို့ရာတွေးခေါ်ဆင်ခြင်နိုင်စွမ်းကင်းမဲ့ဖို့လိုမယ်လို့ကျွန်တော်အဲ့ဒီမှာသဘောပေါက်ခဲ့တယ်အဲ့ဒီအချိန်ကဆလို့တငယ်ချင်းစစ်ဘိုတွေနဲ့တွေ့ဆုံခြင်းစိတ်လည်းမရှိတော့သူတို့စစ်သားတွေနဲ့ကို professional ကရပန်ရခါခလုတ်တိုက်မိတာရှိပေမဲ့ကျွန်တော်ရဲ့လူမှုဘဝမှာပတ်သက်မှုလုံးဝကင်းခဲ့တယ်။တနက်သမားဟာထစ်ခနဲရှိတနက်ကိုသာအားကိုးရရှာရပဲဆိုရဲခရဲ့တင်အံပေးမှုလည်းရှိရာကြောင့်ရှင်းနေအောင်ကင်းခဲ့တယ်။ပြီးတော့စစ်သားမှန်ရင်အစဉ်စင်မဲ့တနက်ပြစ်တက်တာနဲ့ကို့လောက်ညံမရှိသူတွေလို့အလွဲမှတ်သားခဲ့ပူတယ်။ညံမရှိလို့ပဲတနေ့တလုံးဥနေတဲ့ငန်းကိုမင်းအောင်လိုင်းတက်ပစ်ခဲ့တယ်။ကျွန်တော်တို့အဖေများကာလပထမအာနာရှင်နေဝင်ကျွန်တော်တို့လူငယ်ဘဝဒုတိယအာနာရှင်တန်းရွှေနဲ့အခုကျွန်တော်တို့သားများခေအာနာပလင်မောကုတ်ကတ်တက်နေတဲ့မင်းအောင်လိုင်ခေကြီးကကျွန်တော်တို့နေစဉ်ဘဝတွေကိုနောက်ထပ်ခေါင်းငယ်ခွေထက်ချိုးချလိုက်ပြန်တော့မလွတ်မြောက်သေးတဲ့လွတ်မြောက်နေမြေမှာအာနာရှင်ဆန့်ကျင်ရေးအရေးအသားတွေနဲ့ကိုယ်ဘဝကိုပြန်အထိုင်ချရတယ်မနခင်လေးနဲ့ဆိုရနဲ့အသက်ကိုပြင်းပြင်းရှူခြေရောက်ကိုပြေးရဆိုရင်ဖော့ဖော့လေးနှင်းလို့ကျမ်းမာရေးလေးချင်ခံယူကစားတမနဲ့မှာပဲဦးလေးမောရင်တောက်ဖို့ရေတဘူးယူသွားပါတဲ့လက်ကြည့်တော့တနက်ကင်ကင်းဆောင်နေတဲ့တိုင်းရင်သားလက်နက်ကင်ရဲဘော်လေးတဦးရဲ့အပြုံးကိုမြင်ရကျွန်တော်ကြွေးခဲ့ရတယ်တကယ်တော့ကျွန်တော်တို့နိုင်ငံရေးတင်းရှောင်တွေဆိုတာသူတို့ကိုအမိတဟဲပြုတ်နေရသူတွေမို့ခက်တင်တင်ဆစ်ဆန်ရင်လဲခံရမယ့်အနေအထားမှာသူတို့ဆစ်ဆန်ရေးကအဲ့လိုနှွေးထွေးခဲ့တယ်မို့ကျွန်တော်ရင်ထဲထိစီးရတယ်ပြည်သူကိုကျိုးနွယ်ရမယ်ဆိုရဲသူတို့ရဲ့အဖွဲ့အစည်းကိုကျွန်တော်အထင်ကြီးခဲ့ရတယ်။ဖြစ်သွားဖြစ်လာအပြန်အလှန်ဥညွတ်မှုတွေနဲ့ကျွမ်းဝင်ကြရတယ်။လွတ်မြောက်နေမြေမှာကိုယ်အိမ်ကိုရလို့အသားချနေခဲ့ပြီဆိုမှလွတ်မြောက်နေမြေဟာမလွတ်မြောက်သေးတော့ဝေယုံတုံကနဲ့ဆုပ်လန်းပြင်ရပြန်တယ်။အဲ့ဒီဆုပ်လန်းပေါ်မှာနှွေဦးတော်လည်ရင်းနဲ့အတူနားရဲစိတ်နေအောင်ကြားခဲ့ရတဲ့ PDF ရဲဘော်တွေနဲ့ဆုံရတယ်။သူတို့ဟာမြို့ပြပျောက်ကြားတိုက်ပွဲတွေပေါ်ဆောင်နေတဲ့ PDF တွေမဟုတ်ပဲဒီနေ့နှွေဦးတော်လန်ရီရဲ့အမြဲတမ်းတက်မတော်အဖြစ်ကျွန်တော်တို့မျိုးပြပြည်သူတွေမမြင်ဘူးသေးတဲ့ PDF တွေဖြစ်နေပြန်တော့အထူးစိတ်ဝင်စားရတယ်။တောင်ပေါ်ကတောင်ဆောင်တွေထက်ကြောက်စွန်းကြောက်ခတ်တွေဝန်းရံနေတဲ့ကြားမြင့်မြင့်မာမာချုံမြနေတဲ့တစ်ပင်ကြီးတွေလိုအဲ့ဒီတစ်ပင်ကြီးတွေရဲ့ကြားမှာပဲ
သူတို့ကိုယ်တိုင်တည်ထားတဲ့ဘာတိုက်တွေနဲ့သူတို့ရအောင်ရှင်သန်နေကြတယ်။အစိမ်းရောင်မြနေတဲ့ဝလုံးတွေနဲ့တင်းတဲ့တစ်ခုကိုစာကြည့်ရလို့ဆိုတော့သွားဆက်ဆူကြည့်မိတယ်။စုစုပေါင်းစာအုပ်100ကျော်ကျွန်တော်တို့စာသမားတွေအကြိုက်စာအုပ်တွေလည်းမနေလား။စာဖတ်နေတဲ့ PDF ရေးပေါ်လေးတွေကိုမြင်ရတော့ကျင်းရ။လေးတစ်ချက်အဝေးမှာစူးဝင်လာတဲ့အနန္တဆိုရီကြောင့်လှည့်ကြည့်လိုက်တော့မလမ်းမကန်းတနေရာ
ကိုကသွားကြည့်တော့အိနာတကားကလုံနေဆိုရုံပလတ်စတစ်အကအခင်းကမညီမညာဝလုံးတွေနဲ့တောင်မှအညစ်အကြေးစွန့်လို့ဖြစ်ရုံအစင်ထမှာပို့အိနာကပြန်ထွက်စကားဆက်မရတဲ့ PDF တိတ်မကြသေးခင်ကနုံညံ့လွန်လာတဲ့စတီယာတိုင်းပေါ်စတိုင်ကြအောင်တင်ထားတဲ့လက်ဟာအခုတော့အေးဆက်မှာကျော်လွန်လာတဲ့တနက်ကိုခတ်တင်တင်ဆုတ်လို့ကျွန်တော်တို့စကားကောင်းကစားမှာပဲဝီစီတန်ပြင်းပြင်းတစ်ချက်ကြောင့်သူပြေးထွက်သွားတယ်တန်းစီစရာထိတ်မှာအမိတ်ပေးနေသူကနောက်ထပ်တနေရာထပ်ဆုတ်ကြမယ်နာယီဝတ်နဲ့အပီးပြင်ဆင်ကြညနေ၄နာရီခွဲမှာစထွက်မယ်တဲ့ဘာမှရှင်းတာရှိလဲဆိုတော့ပြန်လည်မေးခွ
Saha, Benevale Lucino Sadri Lamire. Not a solanga, Lena Ila Jama Shamania. Good job or ego, Matena no Wusu in PDF Trigubio. Beloma Mahano Wusu in lay. Pinapagani, Drebibu, PDF Triga Ascende. Good the one ego Manaya, Silly Metavia, Sakari Metelaya. Nya a mama, Pomi Pimetoya. Da sit down chinirare. Siganja Trigale, Miababine. တရောင်တက်တရောင်စင်တော်လန့်ခရီးကနေစဉ်လေ့ကျင့်ခန်းရှုခဲ့တဲ့ကျွန်တော်အတွက်ပင်မစားတာ။PDF ရေးပေါ်လေးတအူးလာပေးတဲ့ထောက်ဝလုံးနဲ့နောက်တအူးလာပေးတဲ့စစ်ဖက်နှစ်ကြောင့်သာမောင်နေမဲမဲတောင်စင်လန့်တွေမှာကျွန်ပြစ်ကြမယ်အန်ရေကနေကြော်လွားနိုင်ခဲ့ရတာ။တောင်တွေပတ်လေကစခန်းဆူရဲနေရာကိုရောက်တော့ဖုန်နဲ့ချွေစီးထန်နေအောင်လုံးထွေးခဲ့သမျှခြေပြစ်လက်ပြစ်ကိုလဲချလိုက်ရတယ်။အိစီယာနေ
Calabet Kine, a moo a gampare, jupin de gingine, nail isa jarare. Canali joking like mira, Lina y kijang aja dogere. Biro, we see them pimpine, we don't know che than we jang. A tate lane, papitale, soro, chivalry go dancy lucidare. Naigo gila dogo naijo. Tasty a lens yarija, but we majazine, bien a look on yon shidi. Not a we see the ne. Not a bee loa chee than you go, tajayare. Kai kai don't chen ee pite, nya satanai guejo. Not any jarole, we see them o majaya wusso, ngangane a tadang she met in eh. Paja majakana lucini the lacerago genonamaleva. We see them jarane, gains on it to mince a dawangalu, PDF yevo yemi ago, shawya a shagani, through nauka jalai ladalu, dancy guen yaw, chigong topi jarre. Now jari du bidan bi kanyara te. Thru chinja, PDF loni bi, sita ma bi da lai da sere a ji muga, bo suni yare. Jano namalere bada zagamo, coffee de quaco a du mia tau nebi pite, PDF ye woligo, maja kana dancy jin bida a jau mi ji yare. Dancy yare a diga hiwe chaka, uli tindalu lucidam hobu. PDF ye wori, nasalina imabye, tri shi shi no jani bune, a main nagan tapogu shiwe rare. Biro, Janone Alanwire Sita Bira, Baja a main nagan tapu a yiji de le surago, selena yare. Nubiama leto matingera tijare lunge liriha, Wune amamialu, a jibo inajin tu me suro shizonga. The penuja, Asiania pandirole, Druda shiga. De samala, wakomala. Now so, Lu chauyaza maga, Tame hin chatole, BDF dujibe. General PDF Dirima, Tamins and Lung and Lulagere the Ribare, Druga O the Giri. Janet Taminsa Hinta Outchitin a Ludriguro, Janet PDF Driga, a later down Yuarare. A Dama Bare, a Tarulu, Zipore Hiliarigo, a Yala Shia Tatuire. Penny Yamaso, she's Unga Usam Yare PDF Dikmia, Taminsa Jayado, P.
Pidugo usa beja balu, drugo dru dri beja share. PDF sura tabela suro, behomele. She ran to dwaja, pianaja. Do a donate to a leja. Dru she ran to make gabo dado. Genero pidure lako da ha. Down a yen vigani, bedding pianeti, jelangere. She ran pian PDF ye wali dauga. Geno sakarigo, nini li lamina. Pimesu, don't ons alone, jainty about tea. ပြမိတ်မပေးလို့မပြစ်ဖဲပြန်လာရတာလို့ဆိုရဲမကြာခဏဆိုသလိုစာအုပ်နဲ့မျက်နှာအချားလေးရှိရဲ့ PDF ရေးပေါ်လေးတအုပ်နဲ့နိုင်ငံရေးတွေဘာတွေစကားဆက်ကြည့်မိပြန်တော့ကျွန်တော်တို့ကနိုင်ငံရေးတွေကိုစစ်ခွေးတွေဝင်ရှုပ်တာလက်မခံနိုင်လို့တော်လန်တာအခုကိုကတနက်ကန်ရတဲ့အခါကျနိုင်ငံရေးတွေဘာတွေကြီးကြီးကျယ်ကျယ်ရှောက်ဝေးပဲမှာမဟုတ်ဘူးကိုကိုကိုစစ်သားဖြစ်ပဲခံယူရဲရုံကြည်ချက်နဲ့
cozy machine the agalway. Say ye a dreadzone, ane the agalway. Dighting, catching say if ye. Amwego salon say if ye. A main nagamu up ye. The rope yet them will tell lads oma. A coolo sit down to rip ye. The roe ye two sin nine zongo and oyare. A coolo sit down since a BDF demeroha. Yamanang and dawama, beloved down shinny be little drippy. Amy and I may nego, general boyon jigere. Nanga ye at the net and ago. The rope kind of bones and all jigere. Shaku sambago shi tadugaro, then keep your body.